မင်္ဂလာပါခင်ဗျရန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်နေပြည်တော်ကစစ်တပ်အတိုင်းဝိုင်းနဲ့ဆက်နွယ်နေတဲ့ VIP စားတောက်ဆိုင်မှာတီဆိုဖျော်ဖြေမှုကြောင့်တပိတ်မောက် BC အလုတ်ခံရမယ့်အပေါ် BC မပြောနဲ့ A to Z တောင်နားမလဲဘူးလို့လှောင်ပြောင်လိုက်တဲ့အဆိုတော်လေးဖြူကိုပြည်သူတွေကအပြင်းအထန်ဝေဖန်နေကြပါတယ်မြန်မာနိုင်ငံမှာ3နှစ်တိုင်ခုခံတော်လှန်မှုတွေကြောင့်ငကိုအတိုင်းပြန်မဖြစ်နိုင်တော့ဘူးလို့မြန်မာနိုင်ငံဆိုင်ရာအထူးအကြံပေးကောင်စီ SACM ကသတိပေးပြောဆိုလိုက်တဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့နေပြည်တော်ကစစ်တပ်အတိုင်းဝိုင်းနဲ့ဆက်နွယ်နေတဲ့ VIP စားတောက်ဆိုင်မှာတီဆိုဖျော်ဖြေမှုကြောင့်တပိတ်မဘူး BC အလုတ်ခံရမယ့်အပေါ် BC မပြောနဲ့ A to Z တောင်နားမလဲဘူးလို့လှောင်ပြောင်လိုက်တဲ့အဆိုတော်လေးဖြူကိုပြည်သူတွေကအပြင်းထန်ဝေဖန်နေကြပါတယ်ဇွန်လ2ရက်နေ့ကပဲနေပြည်တော်မှာရှိတဲ့စစ်တပ်အတိုင်းဝိုင်းနဲ့ဆက်နွယ်နေတဲ့ VIP စားတောက်ဆိုင်မှာအဆိုတော်လေးဖြူကတွားရောက်ဖျော်ဖြေရင်းနဲ့သူ့ကို BC လုံးမဲ့ဆိုပြီးပြောလာတဲ့အကြောင်းကိုတငယ်ချင်းကသူ့ကိုလာပြတဲ့အကြောင်းပြောပြရင်းနဲ့ BC ဆိုတဲ့စကားလုံးကဘာလဲ BC မပြောနဲ့ A to Z တောင်နားမလဲဘူးဆိုပြီးအဆိုတော်လေးဖြူကအဲ့ဒီစားတောက်ဆိုင်မှာဖျော်ဖြေရင်းနဲ့လှောင်ပြောင်ပြောဆိုတော့ပါတယ်အဲ့ဒီလိုအဆိုတော်လေးဖြူအနေနဲ့တပိတ်မောက်မှု BC ကိုနားမလဲဘူးဆိုတဲ့လှောင်ပြောင်မှုအပေါ်လူမှုကွန်ရက်နဲ့မြန်မာပြည်သူတွေကြားမှာအပြင်းတော်လှန်ရေးအတိုင်းအဝိုင်းတွေကြားမှာပါအပြင်းအထန်ဝေဖန်နေကြပြီးလေးဖြူကိုအမပေးတော့ဘို့ကိုပါတိုက်တွန်းလှုပ်ရှားမှုတွေရှိလာနေတယ်လို့သိရပါတယ်အဲ့ဒီလိုအဆိုတော်လေးဖြူရဲ့လှောင်ပြောင်မှုအပေါ်ရုပ်ရှင်မင်းသားမင်းမော်ကွန်ကလေးဖြူကိုငငယ်ကလေးကအားပေးခဲ့တဲ့အကြောင်းနဲ့ပြည်သူကြွေးတဲ့ထမင်းကိုစားပြီးပြည်သူတွေဒုက္ခရောက်နေတဲ့အချိန်မှာပြည်သူဘက်ကရက်တီဖို့လိုတယ်ဆိုတဲ့အကြောင်းကိုလူမှုကွန်ရက်ကနေတဆင့်ဝေဖန်ပြောဆိုထားပါတယ်တစ်ဖက်မှာလည်းဆရာမောင်စိန်ဝင်းပဒီကုန်းကပါလွမ်းလောက်လို့လားအမည်နဲ့ပြည်သူတို့အသက်ပေးသွားတဲ့သူတယောက်ထက်ပြည်သူကိုကြောက်ခိုင်းသွားတဲ့အမှုပညာရှင်တယောက်ကပို့ပြီးလွမ်းလောက်တယ်လို့ထင်နေလို့လားစာသားပါကြပြတပုတ်ကိုဒီကနေ့မှာပဲလူမှုကွန်ရက်ကနေတဆင့်ရေးသားထားပြီးအဲ့ဒီကြပြကိုလက်ရှိ2029စစ်စင်ရေးကြီးစင်နှွှဲနေတဲ့ TNL တက်ရဲ့အထွေထွေအတွင်းရေးမှုချုပ်ဗိုလ်မှူးချုပ်တာဖုံကျော်ကပြန်လည်မျှဝေရင်းနဲ့ဆရာကြပြကြောင့်အလင်းပွင့်ရပါတယ်တကယ်မလွမ်းလောက်တော့ပါငငယ်ကတဲ့ကလေချောင်းကွဲမတက်အော်ခဲ့တာကိုနှက်မျောမိတယ်ဆိုတဲ့စာသားကိုရေးပြီးမှတ်ချက်ပြုထားပါသေးတယ်ဒါပြင်အဆိုတော်လေးပြရဲ့ diary တချင်း album တွေကရေမျောကတဲ့တချင်းကိုရေးဆက်ခဲ့တဲ့သူကိုမိုးသွေးကလည်းသူရေးဆက်ပေးထားတဲ့တချင်းကိုအဆိုတော်လေးပြအနေနဲ့မြည်သည့်ပွဲမှာမတိဆိုဖို့တားမြစ်လိုက်ပြီးအဲ့ဒီလိုတားမြစ်မှုဟာ BC ဆိုတဲ့အဓိပ္ပာယ်ကိုနားလည်ဖို့ဖြစ်တယ်လို့ပြောထားတဲ့အပြင်လေးပြအနေနဲ့တချင်းရေးဆက်သူရဲ့ခွင့်ပြုချက်မရှိဘဲတချင်းကိုတိဆိုရင်တချင်းချင်းမှာဥပဒေအရတရားစွဲမှာဖြစ်တယ်လို့လဲလူမှုကွန်ရက်ကနေတဆင့်ရေးသားထားပါသေးတယ်လက်ရှိမှာတော့စေအုပ်စုနဲ့အပေါင်းပါတွေကိုပြည်သူလူထုကဘဝတွေအသက်တွေရင်းပြီးရရနီးနဲ့စန့်ကျင်တော်လှန်နေကြတဲ့တပိတ်မောက်ချင်း boycott BC ဆိုတာကိုအဆိုတော်လေးပြူအနေနဲ့လှောင်ပြောင်ပြက်ရည်ပြူတာကတော့လက်ခံလို့မရတဲ့ကိစ္စတစ်ခုဖြစ်သွားပြီဆိုပြီးလူမှုကွန်ရက်မှာအဆိုတော်လေးပြူကိုပြည်သူတွေကအပြင်းအထန်ဝေဖန်နေကြပါတယ်ခင်ဗျတစ်ဖက်မှာတော့မြန်မာနိုင်ငံမှာ3နှစ်တိုင်ခုခံတော်လှန်မှုတွေကြောင့်ငကိုအတိုင်းပြန်မဖြစ်နိုင်တော့ဘူးလို့မြန်မာနိုင်ငံဆိုင်ရာအထူးအကြံပေးကောင်စီ SACM ကသတိပေးပြောဆိုလိုက်ပါတယ်မြန်မာစစ်အုပ်စုဟာ3နှစ်တိုင်အာဏာကိုယူထားပြီးမြဲတနိုင်ငံလုံးအတိုင်းအတာနဲ့ခုခံတော်လှန်မှုတွေကြောင့်မြန်မာနိုင်ငံဟာငကိုအတိုင်းပြန်မဖြစ်နိုင်လောက်တဲ့အထိကိုအားနည်းသွားပြီဖြစ်တယ်လို့ဆိုထားပါတယ်ဒါအပြင်လက်ရှိနိုင်ငံအတွင်းမှာစစ်ကောင်စီဘက်ကထိန်းချုပ်နိုင်မှုဟာလည်းမရှိတော့တဲ့အတွက်မြန်မာနိုင်ငံမှာရှိတဲ့ဖြစ်ရပ်တွေရဲ့ဥတီချက်လမ်းကြောင်းကိုစစ်ကောင်စီဘက်တစ်ဖက်ထဲကိုကြည်ပြီးဆုံးဖြတ်ဖို့မဖြစ်နိုင်တော့သလိုအာဆီယံဘုံသဘောတူညီချက်5ချက်ကိုလည်းမဲအွန်လိုင်းဘက်က3နှစ်ပြည့်တဲ့အထိလိုက်နာမှုမရှိတဲ့အတွက်မြန်မာပြည်သူတွေရဲ့တရားဝင်ကိုယ်စားလှယ်တွေဖြစ်တဲ့ UNG နဲ့တိုင်းရင်းသားအဖွဲ့အစည်းတွေအရက်ဖက်အဖွဲ့အစည်းတွေကိုထိတွေ့ပြီးအာဆီယံဘုံသဘောတူညီချက်အကောင့်ထဲပေါ်ရေးကိုလှုပ်ဆောင်သင့်တယ်လို့ SACM ကအကြံပြုထားပါတယ်လက်ရှိအာဆီယံနဲ့ကုလသမဂ္ဂအနေနဲ့မြန်မာအရေးဖြည့်ရှင်းချက်တရက်ထွက်ပေါ်လာဖို့ဆိုရင်မြန်မာနိုင်ငံမှာရှိတဲ့အသစ်သောအခြေအနေအရှိတရားတွေကိုတတိပြုဖော်ထုတ်ဖြည့်ရှင်းဖို့လိုအပ်တယ်လို့လည်းမြန်မာနိုင်ငံဆိုင်ရာအထူးအကြံပေးကောင်စီ SACM ကအကြံပြုထောက်ပြထားပါတယ်ခင်ဗျတစ်ဖက်မှာတော့ကရင်ပြည်နယ်မှာအောင်စရစစ်စင်ရေးဆိုပြီးဒေါနာတောင်ကိုရောက်နေတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေအနေနဲ့စစ်ကောင်စီတပ်ကိုစွန့်ခွာပြီးအမြန်ဆုံးလာရောက်လက်နက်အနှံပူးပေါင်းကြဖို့ KNL ဗဟိုဌာနချုပ်ကထုတ်ပြန်ထားပါတယ်ဒီကနေ့ဇူလိုင်လ9ရက်နေ့ရက်စွဲနဲ့ပဲ KNL ဗဟိုဌာနချုပ်ကနေထုတ်ပြန်ထားတဲ့စာမှာလက်ရှိကရင်ပြည်နယ်အတွင်းအောင်စရစစ်စင်ရေးဆိုပြီးဒေါနာတောင်ကိုရောက်နေတဲ့စစ်ကောင်စီတပ်သားတွေအနေနဲ့ကြည်ဖြုတ်ထားတဲ့တနက်ပြောင်းကိုမြေကြီးအောက်စိုက်ထားတဲ့ပုံစံနဲ့နောက်ကျောမှာလွယ်လာပြီးလက်ဗလာနဲ့ပဲရောက်တဲ့နေရာကနေစစ်ကောင်စီတပ်ကိုစွန့်ခွာပြီးတော့ KNL ပူးပေါင်းတပ်ဖွဲ့တွေစီမှာအမြန်ဆုံးလာရောက်ပူးပေါင်းကြဖို့တတိပေးချက်ထုတ်ပြန်ထားပါတယ်အဲ့ဒီလိုလာရောက်ပူးပေါင်းတဲ့စစ်ကောင်စီတပ်သားတွေဟာ
နိုင်ငံတကာဥပဒေနဲ့အညီအသက်ရှင်ခွင့်ရမှာဖြစ်ပြီးအဲ့ဒီလိုလက်နက်အပ်ပြီးတော့ KNLA ပူပေါင်းတပ်တွေစီမှာလာရောက်ပူပေါင်းခြင်းကသာအသက်ရှင်ခွင့်ရမယ်တခုတည်းသောနီလန်ဖြစ်တယ်လို့လေ KNLA ဗဟိုဌာနချုပ်ကဒီကနေ့ဇွန်လ9 ရက်နေ့ရက်စွဲနဲ့အသိပေးထုတ်ပြန်ထားပါတယ်ခင်ဗျဒီတစ်ခါပဲခူးတိုင်းဘက်မှာတော့ပေါင်းတယ်မြို့နယ်မှာအကြမ်းဖက်စစ်ကောင်စီခန့်တိန်ကုန်းကျေးရွာအုပ်ချုပ်ရေးမှူးရဲမင်းထေးဆိုတဲ့သူပြစ်ခတ်ခံရပြီးသေသွားပြီလို့3631 PPDF တရင်ရဲ့သတင်းပြန်ကြားရေးတာဝန်ခံကရန်ကုန်ခေတ်တစ်ကိုပြောပါတယ်ဇူလိုင်လ4 ရက်နေ့ဖြစ်တဲ့မနေ့ကပဲပဲခူးတိုင်းပေါင်းတယ်မြို့နယ်ကအကြမ်းဖက်စစ်ကောင်စီခန့်တိန်ကုန်းကျေးရွာအုပ်ချုပ်ရေးမှူးရဲမင်းထေးဆိုတဲ့သူကိုတော်လိုင်းတပ်တွေကပြင်ကြီးကျေးရွာအနီးမှာပြစ်ခတ်ရှင်းနေတဲ့အချိန်နေရာမှာပဲပွဲချင်းပြီးကိုသေသွားတယ်ဆိုပါတယ်အဲ့ဒီတိန်ကုန်းကျေးရွာအုပ်ချုပ်ရေးမှူးရဲမင်းထေးဆိုတဲ့သူဟာစစ်တပ်အားကိုနဲ့ PDF တပ်ဖွဲ့ရဲ့နေအိမ်တွေကိုဖျက်ဆီးဓာတ်တွေပြည်သူတွေစီကနေမတရားဆက်ချေကောက်တာတွေလုပ်နေတဲ့အတွက်အကျဉ်းချင်းတတိပေးထားရတဲ့စစ်ကောင်စီနဲ့ပေါင်းပြီးပြည်သူတွေကိုနှီးမျိုးစုံဖိနှိပ်ချင်းချောက်နေတဲ့အတွက်ပြက်ခတ်ရှင်းနေရတာဖြစ်ပြီးအခုတော့သေပြီလို့3631 PPDF တရင်ရဲ့သတင်းပြန်ကြားရေးတာဝန်ခံကပြောထားပါတယ်ခင်ဗျအခုတခါစကိုင်းတိုင်းဘက်မှာတော့ရေဦးမြို့ပေါ်ကို PDF တပ်ဖွဲ့တွေဝင်ရောက်တိုက်ခိုက်မှာကိုကြောက်လန့်နေတယ်အကြမ်းဖက်စစ်ကောင်စီတပ်ကမြို့ပေါ်မှာအခိုင်အမာခံစစ်ပြင်ဆင်နေပြီးဂျေရွာတွေကိုလက်နက်ကြီးတွေနဲ့အကြောင်းမဲ့ပစ်ခတ်နေတယ်လို့ရေဦးခြေပြုတ် People Defense Comrade ပြန်ကြားရေးတာဝန်ခံကရန်ကုန်ခေတ်တစ်ကိုပြောပါတယ်ရေဦးမြို့ပေါ်မှာတက်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေဟာမြို့ပေါ်ကို PDF တပ်ဖွဲ့တွေဝင်ရောက်တိုက်ခိုက်မှာကိုကြောက်လန့်နေကြပြီးမြို့ပေါ်မှာဘဲခံစစ်တွေအကြီးအကျယ်ပြင်ဆင်နေကြတယ်ဆိုပါတယ်ဒါပြင်ရေဦးမြို့အနီးပဝင်းကျင်မှာပါကင်မုံတွေထပ်တိုးချထားပြီးအနီးနားကကြေးရွာတွေကိုလည်းလက်နက်ကြီးတွေနဲ့အကြောင်းမဲ့ပစ်ခတ်နေသလိုအဲ့ဒီလိုစစ်တပ်ကပစ်ခတ်တဲ့လက်နက်ကြီးကြီးထိမှန်ပြီး၄ရွာကမအေးဆိုးဆိုသူရတပြည်သူအမျိုးသမီးတဦးလည်းတေဆုံးသွားခဲ့ရတယ်လို့ရေဦးခြေပြု People Defense Comrade ပြန်ကြားရေးတာဝန်ခံကပြောထားပါတယ်ခင်ဗျအခုတခါရခိုင်ပြည်နယ်ဘက်မှာတော့စစ်ဘေးရှောင်ပြည်သူတွေအတွက်မိုးတွင်ကာလစားတောက်နေထိုင်ရေးတွေပုံမကျက်တဲလာနေတယ်လို့စစ်ဘေးရှောင်နေကြတဲ့သူတွေကပြောပါတယ်လက်ရှိရခိုင်ပြည်နယ်တဝက်တိုက်ပွဲတွေဖြစ်လာတဲ့အချိန်ဒေသခံပြည်သူတွေဟာနေရက်တွေကိုစွန့်ခွာပြီးတိုက်ပွဲနဲ့လွတ်တဲ့နီးစပ်ရာနေရာတွေမှာတိမ်းရှောင်နေရတယ်လို့လက်ရှိမိုးရာသီကာလရောက်လာတာကြောင့်စားတောက်နေထိုင်ရေးတွေမှာအကျက်အတဲတွေနဲ့ရင်ဆိုင်နေရတယ်ဆိုပါတယ်ရခိုင်ပြည်နယ်မှာရှိတဲ့စစ်ဘေးရှောင်တွေကိုအရင်ကနိုင်ငံတကာအဖွဲ့အစည်းတွေကနေတဆင့်လူသားချင်းစာနာမှုဆိုင်ရာအကူအညီထောက်ပံ့မှုတွေရှိခဲ့ပေမဲ့လက်ရှိမှာအဲ့ဒီအကူအညီတွေလည်းမရတော့သလိုကုန်စည်နှုန်းတွေကလည်းအဆမတန်ကြီးမြင့်လာတာတွေကြောင့်စစ်ရှောင်ပြည်သူတွေအတွက်စားတောက်နေထိုင်ရေးတွေပုံမကျက်တဲလာနေတယ်လို့ပြောထားကြပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငယ်ပါ